အလုံးမင်္ဂလာကျွန်တော်ဒီနေ့ရှင်းပြပေးမယ့်သင်ခန်းစာတွေကတော့ transition ရယ် slide show ရယ် slide show မှာ for beginner ဆိုရယ် for current slide ရယ် current slide show ရယ် slide view design ရယ်နောက်ပြီးတော့နံပါတ်3ချက် animation ဆိုရယ် animation ဆိုရယ်ဒီ3ချက်လေးကိုကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ပထမဆုံးရှင်းပြပေးမယ်ဒီကျွန်တော်ပထမဆုံး transition ဆိုတာကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်ပထမဆုံး powerpoint ကိုဖိတ်တယ် microsoft office powerpoint presentation ကိုဖိတ်လိုက်ပါပြီနေ့ဒီမှာကျွန်တော်က transition ဆိုတာဟာဒီလမ်းအဲ့ဒီ transition တော့မှာကျွန်တော်တို့ကအကျဉ်းတဲ့ transition လေးကိုဒီမှာအများကြီးရှိပါတယ်အဲ့ဒီမှာရွေးချယ်သုတ်ပြုလို့ရပါတယ်အဲ့ဒီမှာကျွန်တော် transition ကိုတခုတဘောကိုဒီမျိုးစီကိုကျွန်တော်ရွေးလိုက်ပါပြီကျွန်တော်တို့တွေက transition ထည့်ပြီးတဲ့နေရာမှာဆိုရှင် star ပုံလေးတွေမိနေရာမှာဖြစ်ပါတယ် transition ထည့်ထားတဲ့နေရာလေးတွေမှာ star ပုံလေးတွေကိုဖော်ပြပေးတဲ့နေရာမှာဖြစ်ပါတယ်ဒီနေရာမှာ transitionslide number 5မှာ transition မတည်သားသေးတဲ့အတွက် star ပုံလေးကျယ်ပွေပုံလေးကိုမမြင်ရမှာမဟုတ်ပါဘူးအဲဒါကြောင့်ကျွန်တော်တို့တွေက transition တက်ချင်တဲ့ပုံလေးတွေကို slide လေးကိုရေးပြီးတော့ပုံမှာပေါ်လေးပုံနဲ့ပုံလေးတွေကိုကျွန်တော်တို့ပုံနဲ့တဲ့ transition တွေကိုဒီထဲမှာရေးချင်လို့ပြလို့ရနိုင်ပါတယ်အဲ့ဒီမျိုးကျွန်တော်တို့ကရေးပြီးတဲ့အချိန်မှာဒီ effect option နဲ့မှာကျွန်တော်တို့က transition လိုတဲ့ design လေးကိုပြောင်းလဲပြီးတော့ဒီမှာကျွန်တော်တို့ရေးချသွေးပြလို့ရနိုင်ပါတယ်transition effect လေးတွေကို slide စကူမှာမတူညီတဲ့တပုံမှာတစ်မျိုးစီဖြစ်အောင် transition effect လေးကိုထည့်လိုက်တာဖြစ်ပါတယ်။အဲဒီလိုပြီးသွားပြီဆိုလို့ရှိရင်ကျွန်တော်က transition ပြီးသွားပြီဆိုလို့ရှိရင်နောက်ပိုင်းချက်က slide show ဖြစ်ပါတယ်။အဲဒီ slide show မှာကျွန်တော်က for beginner ဆိုတဲ့စပြီးတော့ပြပြပေးမှာဖြစ်ပါတယ် for beginner ဆိုတဲ့ဟာကျွန်တော်တို့က transition တက်တာတဲ့ဟာလေးကို for anime slide show တဲ့မှာ for beginner ကိုနေလိုက်မှာဆိုလို့ရှိရင် slide number 1နေပြီးတော့ slide show ပြပေးမှာဖြစ်ပါတယ် for beginner ကိုနေလဲပါပြီပြီးသွားပြီဆိုရှင်ဒီ slide ပုံမှန်မော်လေးနဲ့တစ်ချက်စီနေသွားရအောင်မှာဖြစ်ပါတယ်ဒါစစ်အဒီမှာကျွန်တော်တို့လေ transition လေးတွေကို transition လေးတွေကိုတပုံမှာတစ်မျိုးစီထည့်ထားတဲ့ဟာလေးကိုကျွန်တော်တို့က transition တစ်မျိုးတန်းနေပြီးပုံအကုန်လုံး slide အကုန်လုံးလေးမှာထည့်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ထည့်ချင်တဲ့ slide တစ်ခုပေါ်မှာရွေးပြီးတော့ transition ကျင်းနေတဲ့တပုံကိုရွေးလိုက်ရမှာဖြစ်ပါတယ်ဒီကျွန်တော်ဗန်ဒန်ဘားဆိုတဲ့ဒီ transition တစ်ခုကိုကျွန်တော်ထိုက်ပြီးတော့အဲ့ဒီ transition အကုန်လုံး slide number 1မှာထည့်ထားတဲ့ transition နဲ့တူတဲ့ကျန်တဲ့ slide မှာရှိတဲ့စကူကို transition တစ်မျိုးနဲ့တက်ရောက်စေချင်တဲ့ဆိုလို့ရှိရင် apply to all ကိုနှိပ်လိုက်တာနဲ့ကျွန်တော်ပထမဆုံးရေးလိုက်တာနဲ့ဒီ slide number မှာရှိတဲ့ transition effect လေးကိုဗန်ဒန်ဘားဆိုတဲ့ transition effect လေးကိုအကုန်လုံး slide စကူလုံးမှာသွားပြီးတော့တက်ရောက်သွားတာကိုပြန်ရမှာဖြစ်ပါတယ်ကျွန်တော် slide show မှာနေပြီးတော့ for beginner ကိုပြန်ပြမှာဖြစ်ပါတယ် only နဲ့တစ်ချက်စီနေသွားပါကျွန်တ
ကျွန်တော်ရေးထားတဲ့ runner bar ဆိုတဲ့ transition effect လေးကိုဒီမျိုးတဲ့အနေနဲ့ slide ကိုလိုမှာသွားပြီးတော့တည်ရောက်နေတာကိုမြင်ရမှာဖြစ်ပါတယ်ဒါတကူကျွန်တော်က for current slide for current slide ဆိုတဲ့ဟာကျွန်တော်ရွေးထားတဲ့ slide တကူကနေတည်ရောက်စေချင်တယ်ဆိုလို့ရှိ for current slide ကိုရွေးရမှာဖြစ်ပါတယ်ကျွန်တော် slide number 3ဒီကောင်လေးကိုရွေးသွားမှာဖြစ်ပါတယ်အဲ့ဒီ slide number 3ရာနေပြီးတော့ပြောင်းချင်တယ်ဆိုလို့ရှိ for current slide ကိုနေရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်ရွေးရတဲ့ slide number 3ရာနေပြီးတော့ slide show လေးကိုပြလာတော့ကိုမြင်ရမှာဖြစ်ပါတယ်ကျေးဇူးနေကောင်းမယ်ဆိုလို့ရှိရင် slide တစ်ခုနဲ့တစ်ခုကိုကုပြသွားတာကိုမြင်ရမှာဖြစ်ပါတယ်အဲ့ဒါကျွန်တော် custom slide show custom slide show custom slide show ဆိုတဲ့ဟာကျွန်တော်ပြချင်တဲ့ slide လေးတွေကိုရွေးချယ်ပြီးတော့ပြချင်တယ်ဆိုလို့ရှိရင် custom slide show ကိုနေရမှာဖြစ်ပါတယ်။ custom slide show ကိုနေပြီးတော့ custom show editor မှာကျွန်တော်တို့က new ဆိုတာနေပြီးတော့ကျွန်တော် custom slide show နေကိုနာမည်ပေးရမှာဖြစ်ပါတယ်။ my show sh photography show ဆိုတာကျွန်တော်နာမည်လေးပေးပြီးတော့ကျွန်တော်ထည့်ချင်တဲ့ slide လေးတွေကိုရွေးပါမယ်။ slide number 1ကိုထည့်ပါမယ်။ slide number 2ကိုကျွန်တော်ဆလမ်းမှာပြီးတော့ထည့်ပါမယ်အဲကိုနေပါမယ်ဆလိုက်နံပါတ်2ထည့်ပြီးတော့အဲကိုနေပါမယ်ဆလိုက်နံပါတ်ကိုထည့်ပြီးတော့အဲကိုနေပါမယ်ဆလိုက်နံပါတ်5ကိုထည့်ပြီးတော့အဲကိုနေပါမယ်ကျွန်တော်တို့ဆလိုက်နံပါတ်4လေးကိုအပေါ်မြှောက်ချင်တဲ့ဆိုရှင်အောက်ကိုထည့်အောင်ဖြစ်ပါတယ်ဆလိုက်နံပါတ်1လေးကိုအပေါ်ထည့်ချင်တဲ့ဆိုအောက်ကိုနေအောင်ဖြစ်ပါတယ်ဆလိုက်နံပါတ်4ကိုအောက်ကိုပြန်လျှော့ချင်တဲ့ဆိုရှင်နောက်လေးကိုနေအောင်ဖြစ်ပါတယ်တကယ်လို့များဆလိုက်နံပါတ်5ကိုကျွန်တော်တို့ကမလို့ချင်တော့ဘူးဆိုလို့ရှိရင် remove ကိုနေအောင်ဖြစ်ပါတယ်အဲ့ဒီလိုကိထပ်ပြီးတဲ့အချိန်မှာကျွန်တော်တို့ကအောက်ဆုံးနေရာထက်ချင်တာဆိုလို့ရှိရင် slide number 4ကို slide မရမှာဖြစ်ပါတယ်ကျွန်တော်က slide number 1ကိုပြန်ထမ်းမှာဖြစ်ပါတယ်အဲ့လိုနေနိုင်မှာဆိုလို့ရှိရင် slide number 1ပြန်ဝင်သွားပါပြီ slide number 1ဒီအပေါ်မှာလည်း slide number 1ရှိပါတယ်ဒီမှာ slide number 1လည်းရှိပါတယ် slide number 1ပြီးတော့ကျွန်တော် slide number 4ကိုပြန်ထမ်းမှာဖြစ်ပါတယ်ဒီပုံမှာ slide number 4ကိုဆက်နေမှာပြီးတော့အဲ့ကိုနေနိုင်မှာဆိုလို့ရှိရင် slide number 4ပြန်ဝင်လာမှာဖြစ်ပါတယ်နောက်ပြီးတော့5ကိုဆက်နေနိုင်မှာပြီးတော့ slide number 5ဝင်လာမှာဖြစ်ပါတယ်ဒါမျိုးဆိုရင်ကျွန်တော်တို့က slide show ပြကစား slide show ပြတဲ့အချိန်မှာ slide show ပြတဲ့အချိန်မှာ slide number 1 2 3 4ပြန် slide number 1ပြန်သွားပြီးတော့ slide number 4ကိုပြန်လာမှာဖြစ်ပါလဲ slide number 5ကိုပြန်လာမှာဖြစ်ပါလဲ slide number 6 slide မှာပါလဲ slide number 7ကို slide မှာပါလဲ slide number 9 8ကို slide မှာပါလဲ slide number 9ကို slide မှာပါမယ် slide number 10ကို slide မှာပါမယ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့လေက slide number 2ကို slide မှာပါမယ်အဲကိုနေပါမယ် slide number 2ဝင်သွားပြီဆိုလို့ရှိရင်ကျွန်တော်တို့က slide number 10ကိုပြန်ပြီးတော့ select မှာပြီးတော့ echo နေပါမယ်ဒါဆိုရှင် slide number 9ပြီးတော့2ကို select number 2ပြန်သွားပြီးတော့ select number 10ကိုပြန်ဆင်းလာမှာဖြစ်ပါတယ်အောက်လို့ပြီးသွားပြီဆိုရှင်ကျွန်တော် okay ကိုနေပါမယ်ပြီးသွားဆိုရှင် close ကိုပြလိုက်ပါအဲ့တော့ဆိုရှင်ကျွန်တော်တို့ for beginner လည်းမသုံးချင် for current slide လည်းမသုံးချင်ဘူးဒါဆိုရှင်ကျွန်တော်တို့က custom slide show နေနဲ့သုံးချင်တဲ့ဆိုရှင်ဒီမှာကျွန်တော်နာမည်ပေးထားတဲ့ my show လေးကိုနေရမှာဖြစ်ပါတယ်ဒါဆိုရှင်ကျွန်တော်ယူလာတဲ့ပုံစံနဲ့ slide လေးနဲ့ပတ်လေးကိုပြောင်းပြောင်းပြီးတော့သွားနေတော့ကိုမြင်ရမှာဖြစ်ပါတယ်အခုကျွန်တော် slideနောက်ပြီးတော့ slide view design လေးကိုကျွန်တော်ထပ်ပြောင်းมาဖြစ်ပါတယ် slide view design ဒီ slide view design လေးကိုကျွန်တော်ထပ်ပြောင်းมาဖြစ်ပါတယ်ဒီ slide view design ဆိုတဲ့ဒီ slide view design လေးကိုကျွန်တော်ပြောင်းมาဖြစ်ပါတယ် slide view design မှာတစ်ခုနှစ်ခုသုံးခု design လေးကို slide view design လေးကိုရှိပါတယ်အဲ့ဒီ slide view design လေးကိုကျွန်တော်ရှင်းပြပေးတော့มาဖြစ်ပါတယ်ကျွန်တော် powerpoint ပုံမှာရှိတဲ့ဒါလေးတွေကဒါလေးကခုကျွန်တော်ရေးထားတဲ့ default slide view ဖြစ်ပါတယ်။အဒီမှာကျွန်တော်ဒီလေး slide ဒီသုံးလေးတို့နဲ့ရှိတဲ့အားကိုအဲ့ဒါလေးကိုကျွန်တော်နေ icon လေးကိုနေနေမှာဆိုရှင် slide ပုံစံလေးကဒီလိုမျိုးဖြစ်သွားမှာဖြစ်ပါတယ်။အဲ့ဒါလေးကိုကျွန်တော်တို့က zoom in out ချလိုက်မှာဆိုရှင် slide လေးတွေဟာ
ီးတဲ့ဟာပြီးတဲ့ဟာလည်းပြောင်းလဲသွားနိုင်ပါလား။ဒီကဆိုရှင်ဒီကပီပူနေတဲ့ကျွန်တော်ရေးထားတဲ့ slide လေးကိုရွေးချယ်တာဖြစ်ပါတယ်။နော်ကျွန်တော်ရေးထားတဲ့ slide လေးကိုဒီကဆိုရှင်ဒီကလေးက slide show ဒီ slide show လေးကဘာနဲ့တူလဲဆိုရှင်ကျွန်တော်ရတဲ့အစားအသင်းပြပြလိုက်တဲ့ for current slide လေးနဲ့ဒီလိုပါပဲ for current slide နဲ့ချိန်နေရတယ်အဒီ for current slide နဲ့ချိန်မဆိုလို့ရှိရင်ဒီမှာရှိတဲ့ custom slide slide show လေးကိုနေနဲ့ movie channel slide ကနေပြီးတော့ပေါ်ပြပေးတော့မြင်ရမှာဖြစ်ပါတယ်အဲ့တော့ slide ကနေပြန်ထွက်ချိန်နဲ့ဆိုလို့ရှိရင် keyboard မှာ es slide show ကနေပြန်ထွက်ချိန်နဲ့ဆိုလို့ရှိရင် keyboard မှာ esc ဆိုတဲ့ sk key လေးကိုနေရမှာဖြစ်ပါတယ်ဒါလေးတွေကို normal နဲ့လည်းမဆိုရှင်ဒီစစလေးကိုဖော်ပြပေးတာတော့ကိုမြင်ရမှာဖြစ်ပါတယ်ဘယ်မှာကြာမှမူမီပြထားတဲ့ slide လေးတွေနဲ့ slide wall play area နဲ့ကိုကိုတချမ်းကွက်ပြီးတော့ဖော်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်ပြီးတော့ဆိုရှင်ဒီကောင်းလေးမှာဘာလေးတို့ကိုရှိပါတယ်အဒီဘာလေးမှာကျွန်တော်အဒီတဲ့ချုပ်ချက်လုပ်ကြည့်လို့ရနိုင်ပါသေးတယ်အဒီမျိုးကြီးကဖြုတ်ချင်လို့ဆိုဒါလေးမျိုးနဲ့လည်းမဆိုရှင်ဘယ်မှာကြာမှရှိတဲ့ slide view လေးကပြောင်းသွားမှာဖြစ်ပါတယ်ဒီများကောင်းလေးနဲ့လည်းမဆိုရှင် slide view လေးကပြန်ပေါ်လာပြီဖြစ်ပါတယ်နောက်ဆုံးကျွန်တော်တခုပြောရမှာဟာနံပါတ်3က animation ကြောင့်ဖြစ်ပါတယ် animation animation ဆိုတာဟာကျွန်တော်တို့က text server လေးတွေကို effect လေးတွေထည့်ပြီးတော့ပြောင်းလဲဖို့ပဲဖြစ်ပါတယ်ကျွန်တော်တို့ဒီမှာရေးထားတဲ့ server လေးတွေကို effect လေးထည့်ပါမယ်ပထမဆုံး slide မှာရှိတဲ့ဒီ server ကြောင့်လေးတစ်ကြောင့်ကိုကျွန်တော် slide မှန်းလိုက်ပါပြီအဲ့ဒီမှာကျွန်တော်တို့လေးက transition ဆိုတာရေးပြီးတဲ့ကျွန်တော် animation အတခုကျွန်တော်နောက်ဆုံးပြောတဲ့ဟာဒါ animation ပါအဲ့ဒီ animation လေးကိုကျွန်တော်တို့လေးကဒီမှာလူစဉ်မျိုးတစ်စက်လေးကိုရေးရတုပ်ပြလို့ရနိုင်ပါတယ်ဒါ animation ကတခုကိုထပ်တက်လိုက်ပါပြီဒီကျွန်တော်တို့ကကျန်နေတဲ့ animation တစ်စက်လေးတွေကိုဒီမှာအများကြီးရေးလို့ရပါသေးတယ်ဒါဆိုရင်ကျွန်တော်တို့ကဒီ animation sorry animation 1 2 3 4 5ဆိုတဲ့ဒီ animation လေးကိုထည့်လိုက်ပါပြီဖြစ်ပါတယ်။နောက်ပြီးတော့ကျွန်တော်တို့က picture mode လေးတွေမှာ animation ထည့်လို့ရနိုင်ပါတယ်။ကျွန်တော်ကဒီကြောင့်မှရှိတဲ့ဒီ mode လေးကိုကျွန်တော် animation ထည့်ပြပါမယ်။ဒီကောင်လေးကိုနှိမ့်လိုက်ပါပြီဖြစ်ပါတယ်။ဒီကောင်လေးကိုကျွန်တော် animation တကူထပ်ထည့်လိုက်ပါပြီ။ဒီကျွန်တော်လိုချင်တဲ့ဒီ animation လေးကိုထည့်ပြီးတော့သုံးလို့ရနိုင်ပါလားဒါဆိုရင် animation 1 2 3ဆိုတဲ့ဒီ animation ကိုကျွန်တော်တို့ကသုံးခုထည့်လိုက်ပါပြီအဲ့ဒီမှာကျွန်တော်တို့ဒီမှာ1 animation 1 2 3ဆိုတာဒီပုံလေးသုံးပုံမှာ animation လေးကိုထပ်ထည့်လိုက်ပါပြီအဲ့ဒီ animation လေးကိုကျွန်တော်တို့ကဒီ animation နံပါတ်3မှာရှိတဲ့ animationပုံမှာရှိတဲ့ဟာကိုထပ်ပြီးတော့ဒီဇိုင်းမတူဘဲနဲ့ animation တခုထပ်တုံးချင်တယ်ဆိုလို့ရှိရင်အဲ့ animation ကိုနှိမ့်ရမှာဖြစ်ပါတယ်။အဲ့ဒီ animation ဆိုတဲ့ဟာငကိုရှိပြီးတော့ animation တခုပေါ်မှာနောက်တဲ့ animation တခုကိုထပ်ပြီးတော့ပေါင်းလိုက်တာဟာကိုအဲ့ animation နဲ့သုံးရမှာဖြစ်ပါတယ်။ဒါဆိုရှင်ဒီပုံမှာ animation ဒီ picture ကျွန်တော်ခုရေးလိုက်တဲ့ animation picture ပုံလေးပုံမှာ animation တခုရှိပါတယ်။အဲ့တော့အနောက်တက်တခုကကျွန်တော် add animation နဲ့ထည့်လိုက်တာဖြစ်ပါတယ်ဒီတကယ်လို့များဒီ animation တခုတည်းမှာရှိတဲ့ animation မကြောက်ဘူးဆိုရှင်တခြား animation ဒီဇိုင်းလေးကိုရွေးချယ်ပြီးတော့ကျွန်တော်တို့ကသုံးပြလို့ရနိုင်ပါတယ်ဒါဆိုရှင်ကျွန်တော်တို့လေကဒီပုံမှာဒီ picture ပုံမှာ animation တခုပါမယ်ဒီ picture ပုံမှာ animation တခုပါမယ်ဒီ page ပုံမှာ animation တွေခုပါတယ် number 4ဆို animation ကျွန်တော် add animation နဲ့နေပြီးတော့ဆွဲထည့်တာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်အခုထည့်ထားတဲ့ animation design လေးတွေကို slide show ပြတဲ့အချိန်မှာမြင်ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော် slide show ကိုရေးလိုက်ပါပြီ for beginner နေလိုက်ပါပြီဒါဆိုလို့ရှိရင်ကျွန်တော်တို့ရေးထားတဲ့ဒီ slide show လေးကိုထဲမှာထည့်ထားတဲ့ animation design လေးကိုပေါ်ပြပေးထားဖို့မြင်ရမှာဖြစ်ပါလားဒါဆိုရင်အခုကျွန်တော်ပြပြပေးတဲ့ဒီ
ချက်သုံးချက်ကိုနားလည်မယ်လို့ထင်ပါတယ်အားလုံးကကျေးဇူးတင်ပါတယ်